ပရိသတ်များအားလုံးမင်္ဂလာပါရှင်။ချန်နယ်ဘီအားနဲ့ပြန်လည်လို့ကြိုဆိုလိုက်ပါရယ်။ပရိသတ်တွေအားလုံးအတွက်အခုတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့တရုတ်ဆောင်စန်နီမြင့်တွင်တို့မိသားစုအကြောင်းလေးပဲဖြစ်ပါရယ်။ပရိသတ်ကြီးဒီဒီလိုပရိသတ်ကစစ်စနုံးနဲ့ခေါ်ကြရယ်အစောရောတရုတ်ဆောင်စန်နီမြင့်တွင်ကတော့ဂီတအနုပညာနယ်ပယ်မှာရောတရုတ်ဆောင်နယ်ပယ်မှာပါပရိသတ်ချစ်ပိသားလူတယောက်ပ
ဒီကနေ့မှာတော့သူမရဲ့ရှင်သွင်းလေးဟာသူမအလိုချင်ဆုံးတာယောက်ကြလေးဖြစ်ခဲ့တယ်လို့တည်ငောင်းလေးကိုမျှဝေလာပါတယ်။စနေမြင့်တွင်တို့စနေမောင်းနဲ့ဟာတမီမိန်ကလေးအဖြစ်ချွန်ရှောင်းလေးကိုပိုင်ဆိုင်ပေးတာမို့အခုတခါမှာတော့တာယောက်ကြလေးကိုလိုချင်ခဲ့တာပဲဖြစ်ပါတယ်။ စန်နီမြင့်တွင်ကတော့ပါတယောက်တမီတယောက်နဲ့ပြည်ပြည်စုံနဲ့မိသားစုပွားလေးကိုတိစောက်ထားတာဖြစ်ပါတယ်။ချွန်ရှောင်းလေးကလည်းသူမရဲ့မောင်လေးအတွက်ဝမ်းသာပျော်ရွှင်နေတာပဲဖြစ်ပါတယ်။စန်နီမြင့်တွင်ဆိုတာနဲ့မြန်မာနိုင်ငံမှာမသိတဲ့လူရှိမယ်လို့မထင်ပါဘူးနော်။ဆယ်စုနှစ်နှစ်ခုတန်ရောက်လို့အောင်မြင်ကြောကြခဲ့သူဖြစ်ပြီးတော့အခုအချိန်ထိလည်းစန်နီမြင့်တွင်ရဲ့ဆန်းကကြမသွားဘဲနဲ့အောင်
ုပညာရှင်တွေထဲမှာတယောက်အပဝိမဲ့ဖြစ်ပါတယ်နော်စန္ဒီမြင့်တွေဟာပျော်ပျော်နေတတ်တဲ့သူဖြစ်ပြီးတော့သူတငယ်ချင်းတွေသူအနားမှာရှိနေတဲ့သူတွေအားလုံးကိုလည်းပျော်ရွှင်စေချင်သူပဲဖြစ်ပါတယ်စန္ဒီမြင့်တွေဟာကြာရဆန်းယုံဇက်ကောင်နိုင်ကိုလည်းပြည်ပြည်အောင်သရုပ်ဆောင်နိုင်ခဲ့လို့အနုပညာလောကထဲမှာနာမည်တစ်ခုကိုအခိုင်အမာရရှိခဲ့ပါတယ်စန္ဒီမြင့်တွေဟာအလှအတန်းတွေကိုလည်းရက်ရောသူဖြစ်ပြီးတော့မကြာခဏဆိုသလိုဖုံးကြီးတွေနဲ့တက်ကြီးရွယ်အိုတွေကိုလှူဒန်းနေရှိပါတယ်။ပရိသတ်တွေကိုအရင်ချစ်တဲ့စန္ဒီမြင့်တွေဟာမကြာခဏဆိုသလိုပုံသလေးတွေတင်မရနဲ့လိုင်းလွင်နာတွေကိုလည်းပြုလုပ်နေရှိပါတယ်။ပြီးခဲတဲ့ရက်ပိုင်းအတွင်းကပင်စန္ဒီမြင့်တွေဟာတက်ကြီးအဖွားတို့ကိုပက်ဆက်တွေနဲ့စားစရာတွေတောင်းလှူခဲ့တာကိုပရိသတ်ကြီးဝမ်သာကြည်နူးစေဖို့အတွက်သူ့ရဲ့ Facebook စာမျက်နှာထံမှာဝေမျှထားခဲ့ပါတယ်။ပရိသတ်တွေရလေအဲ့ဒီလုံရည်လေးကိုတစ်ဆင့်ပြန်လဲရှဲချပြီးတော့စန္ဒီမြင့်တွေလည်းလူအများရဲ့ချစ်ခင်မှုတွေကိုပုံမရရှိလာခဲ့တာဖြစ်ပါတယ်။ Channel B ပရိသတ်ကြီးအတွက်သတင်းလေးတွေကိုပြန်လဲကူးယူပြီးတော့တင်ဆက်ပေးလိုက်ပါတယ်။အနုပညာသတင်းလေးတွေကိုပေါ်ပေါ်ပါပါလေးကြည့်ကြနေဆိုရင်တော့ Channel B ကို Subscribe လေးနှိပ်ခဲ့ပေးဖို့မမေ့နဲ့နော်။